ดาวแลนด์ทําเนี่ยหนีเงินเนี่ยเลยสาวเตะเข้นแอคคันนี้ช่วยมวยได้สายเลยอ่ะเนาะตรุญูญญ์ญันตรุขอบาเลยซาตอกสายเลยอ่ะเนาะตรุพยาอยู่ปั้นเนี่ยแลมมาอีตองญูญูมาสิบาเลยครับเนี่ยว้าสายเนี่ยเปลี่ยนเสียตาอ้าไม่บาไม่บาเลยไม่บาดูเลยวาเลยดิวาเลยดิดาวตะเต้ตองเต้ตองเอ้เต้ตรีอ้าอยู่สิบาเลยทีนี้อภิวิวเนี่ยเนาะทันญีเสียญาเลยเว้ยใช่มั้ยเตเปเลยเลยสายกันนะครับเว้ยสิ่งอีดอไว้เนาะโอเคดิดาวแลนด์ยังม
admin เนี่ย ไป ปู่ ทาได้ ซ้าย 5 ยก ณี บาเล่ admin เนี่ย ไป ปู่ ล่ะ ดู จ๊อก ปู่ ล่ะ ดู ดาลิเว้ย ดาลิเว้ย ญาญา ซ้าย ดาลิ บาเว้ย เนาะ ดู ปู่ ดาลิ บา ดาลิ บาเว้ย ดี 8 แท้มา gain เนี่ย ดู punishment มา ตะคาเล่ ปาบาเล่ บาเล่ สว่า ซ้าย โก ตะหยอก ชิ้น นี่ ย้วย ปี้รอ ผ่าๆ ไล่ ผ่าๆ ไล่ ได้ ฉิ่ง จ๋า เอง บา gain สอเล่ บา punishment ยามเล่ สอ ตะคาเล่ ตี้ออกมา at the same time ซ้าย เล่ มา ปี้บา เรา อึด ปี้ บา ดาลิ บาเว้ย ดาลิ บาเว้ย เอ้า เรา ปี้ จ๋า เอง เรา gain สอ ปู่ ตัว ดี ยา เล่ โก ตะหยอก ใส่ ใจ ตะคู่ ซี ตะเอ้ย ซี ย้วย ยามา ဖြစ် ပါတယ် ไอ้ เเละมา ผ่วน ผ่าๆ ไล่ จ๋า เน่ บาลุบ่ยามเลยบาลุบ่ยามเลยสร้าอ้าวมาจินตนาทาพี่ก็ขึ้นมาบาลิมเนาะโอเคเราเสร็จเวซาพี่ส่วนเราเรดี้พี่พี่ส่วนเราซีซั่นเลยซ่าเลยจ้ะมั้ยเนาะโอเคป่ะโอเคโอเคดีมาเลยเลดี้เฟิร์สเดี๋ยวไปกันเนาะตอนนี้ใจได้ซ่าเดี๋ยวไปกันเอาไปเอาไปอยู่เมตัวเลียซาวอยู่ป่ะพี่เดี๋ยวไปมาไอ้จ๋ายูตาโอเคเราตาเดี๋ยวพี่มาเดี๋ยวซ่อมาเดี๋ยวพี่มาเดี๋ยวซ่อมมาเอาไปพี่ ကျွန်တော်နေပြီကင်မရာဘက်လေးကိုလည်းဆက်ဟာကြီးကိုရှင်းအောင်ဆောင်ရည်ကြီးတွေပဲအော်ဒါလေးပါပဲလမ်းမြင်နေရတယ်ဒါလဲရန်ကောင်းလွန်းလို့သဘောကျပြီသဘောထမင်းကိုရုပ်ရှင်ထဲကလူဆိုးတွေကောင်မလေးကိုတနာကြီးနဲ့ကြည့်ပြီးရှာတက်ရဲကာသဘောထမင်းကိုကြည့်နေရကြည့်မျိုးသဘောထမင်းကြီးကိုတကယ်ရုပ်ရှင်ထဲကလူဆိုးတွေလို့တနာအကြည့်နဲ့ကြည့်ပြီးရှာတက်ပြတ်လဲ ကင်မရာကင်မရာကင်မရာသူ့ရှိတက်တက်ရနေသဘောထားတယ်ဟုတ်တယ်ဟုတ်တယ်သဘောထားမဖိုးကောင်းလေးနေဟုတ်ပါဆက်ပါဗျာဆက်ပါဒီဟဲ့ဆက်လာပါသဘောထားမင်းအဲ့တော့တနာကြည့်နေကြည့်တဲ့အမူအရာလေးပေါ့အဲ့တနာကြည့်တဲ့ကြည့်တဲ့အမူအရာထိတ်တိုင်းမကြရင်ဆက်လိုက်ပြန်လုပ်ခါလုပ်ခါလုပ်ပါဒီတော့ပါလုပ်ပါလုပ်ပါနားလေးရှူလိုက်ပါဒီရှူလိုက်ရှူလိုက်ရင်ဘာလုံးဝရင်ထဲထိပါ အော်နောက်ဆုံးရအောင်လို့ဒီတော့ကြည့်ပြီးတော့သွားမှာအဲ့ဆိုကြည့်ရပါသွားပါသာပြီသာပြီအိုက်ဖုန်3အရှင်ကြည့်လိုက်ကြည့်လိုက်မင်းကနားလိုက်ဟာဘောမှာတစ်ခါမှမရဘူးတဲ့မှုရင်းနဲ့မျိုးပါတနာတနာကျွန်တော်တို့ပြန်ကြည့်တာတကယ်ဘာလို့ဒီဘက်ကိုကြည့်ရလဲဘာလို့ဒီဘက်ကိုကြည့်ရလဲငါတနာကြည့်နေတယ်ဟာအိုက်ကိုတက်ကျန်နောက်ဆုံးတော့နောက်ဆုံးတော့ကျန်နားတော့နောက်ဆုံးတော့နောက်ဆုံးတော့နောက်
ไม่ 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 ไม่โอเคโอเคไปแล้วไปแล้วยืมมั้ยใช่มั้ยยืมเธอดูใจได้ดูยืมป่ะยืมตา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 งาซู้ซ้องมั้ยแหละပြောပြီးတော့မိမလုတ်သူကတော့အမှုရောက်လုံးဝแชร์လောက်ပြောင်းသွားတယ်เนาะအဲ့ယောက်ျားလုတ်သူရဲ့အမှုရောက်ကြည့်တာဘာလို့ခန်းနေမှမသိဘူးဟောကစူးစားမှာခင်းနေဖြစ်တယ်အမှုရောက်ပြောင်းသွားအမှုရောက်လုံးဝ Game or punishment ပေါ့ဘယ်လိုလဲခါပြေးခံရပြီနောက်တရားဩဒါလေးက exit ပါပြပါအောင်စကားထမင်းကိုတဲ့ချစ်သူကိုကြည့်တယ်လို့ရည်ဝေတဲ့အကြည့်နဲ့ကြည့်တယ်။ဟာဒီကောင်တော့ကစိတ်လွယ်ပါလား။ဟာစကားထမင်းစကားထမင်းကိုကြည့်ပြီးတော့ချစ်သူကိုကြည့်နေတဲ့ရည်ဝေတဲ့အကြည့်ရည်ဝေတဲ့မချိန်မချင်းကျွန်တော်တို့လုခိုင်းပါတော့။ကြားတယ်။တခါလည်းပြီးသွားရင်ပြီးသွားမယ်။ဟုတ်ပြီ။ဒီမူတိုင်းညအဲ့ဒါဒီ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 တော်တယ်တော်တယ်အဲ့တော့ရှူလိုက်အောင်နောက်ရှူလိုက်ပြီးတော့မှဟာနေလည်းပြည်ရအောင်ရှူလိုက်ပြီးတော့ဟာဒါရွံ့မြတ်သူရဲ့ကိုသိန်းနဲ့လေးလို့ပါတယ်ဟဲ့အာဖီလင်းလို့ထဲလာ
ဒီသမင်းဝိုင်းကိုဒါယူမဲ့သူမျိုးလုံးနှလုံးဒါယူတဲ့နှာခေါင်းလေးလိုမြင်ပြီးအဲ့လိုမျိုးခုနကမင်းလုပ်တဲ့ idea စားမယ်စားမယ်စားမယ်အကုန်လုံးစားမယ်အဲ့ဒါအဲ့လိုမျိုးဟိုလေအဲ့လိုမဟုတ်လေရီဝီဝီရီဝီရီဝီလို့ရီဝီကိုကောင်းနေမှာခြားခြားလဲတဲ့မှုကလည်းပါမယ်ဒါယူမဲ့သူပါလားဟာနှစ်ခုလုံးလိုက်ပါကြားကြတဲ့ဟုတ်ပါဘူးဗျာဒီကောင်မျက်နှာရင်းချောင်းနောက်ပြဟုတ်လားမျက်ချက်မျက်မျက်ချောင်းဟုတ်ပြီအားကြည့်နေဆူရှာသွားပြီဟုတ်ကဲ့စမ်း1 2 4ဝါဝါဝါကြာလို့ကြည့်ဒီတိုင်းပဲကြည့်ဝါဝါရီဝေးတဲ့ idea 5 4 3 2 1 go ဩရှူလိုက်ပြီဩသဘောတမင်းရယ်မင်းနဲ့ကိုနဲ့ခွဲခွာခဲ့ရမင်းနဲ့ခရေရပါလားကိုစားရမယ်ဆိုရင်တော့ဝက်ခေါလေးကိုမျက်မျက်သူရဲ့နှာခေါင်းလေးလိုသဘောထားပြီးဖြည်းဖြည်းချင်းလေးတိုက်ပြီးတော့ကိုစားလိုက်ပါမယ်။ဒီဝေးဝေးဒီဝေးဝေးဟဲ့တဲ့။မူးမြနေတာ။ဒီကောင်အယံမြမူးနေတာလား။ဒီဝေးဝေးနဲ့ဒီဝေးဝေးနဲ့တော့နေမင်းသားကျောက်ဆောင်နေဒီဝေးဝေးဟုတ်တယ်ဗျာ။ဒါဒီဝေးဝေးပဲသူတို့။အာ။ဟောတော့ဒီကောင်။ဒါကတခါလေးပြီးသွားတယ်။ဒါတော့မူးမြနေတာ။မူးဝေးဝေးမူးဝေးဝေးပြည့်နေဒီဝေးဝေး။ဒီကောင်ပြမလေးချွတ်လိုက်တာ။အဲ။ဒီခီးစင်မှာဒီခီးစင်မှာကိုယ်လည်းနောက်ရမယ်ဇလန်တွေတည်းပြုံးဆောင်မြောက်ကတော့ရရပါရပါငါဒီရောမှမာကြီးအာဖီလိန်ကြည့်တနာကြည့်နဲ့တနာကြည့်နဲ့မှန်ကြည့်ရွေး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 နဲ့ပတ်ကြည့်ရွေးကြည့်ညမှာပြောင်းရင်နော်ဟုတ်တယ်ပြောင်းရင်ချင်းကြည့်ရပြောင်းရင်ထည့်ပေးထားတာကဲဟုတ်ပြီနောက်တော့ကဲနားလေနောက်နှစ်ကြတော့ကြာသေးတယ်ဆိုတော့ကိုယ်ကိုယ်ပဲယူလိုက်ပါမယ်ဘာသာကြီးပတ်လိုက်တော့ပေါ့အလေအဲ့လိုအလေအားတွေပဲယူနေကြတာပါတယ်ပါတယ်မန်ချူစေးဟာရန်ကောင်းလို့ချိန်မိုးပြီးစားနေပုံစံနဲ့啊我撒撒棍呀咋比啊撒撒棍比吧撒撒你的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 撒လိမ့်နေတူကောင်လိမ့်နေလိမ့်နေလိမ့်နေဟုတ်တယ်ဟုတ်ချီနေချီနေဟာချီတော့ကပါပဲကိုချီမိုးလိုက်ပြီလဲကိုဆွလဲကိုဆွပေးလိုက်လဲဆွပေးလိုက်လीကိုချီမိုးသွားပြီချီမိုးပြင်းချီမိုးသွားချီတာနဲ့မတူတော့ဘူးเนาะဟုတ်တယ်မျက်နေနေဟုတ်တယ်လေချီတာနဲ့မတူတော့ချီနေပြီလေကဟုတ်ကောင်းရင်ဆိုပေးလိုက်လက်ပါတော့ဟာလာဟာလာ sorry ကျွန်တော်လည်းလန့်နေရချီနေတယ်ဆိုတော့လည်းလန့်ချီမိုးတာအိုက်တမ်ကိုပြတ်သွားတယ်မင်းလောက်တာโอเคရပြီဒီလာပြီညံကောင်းလုံးတော့ချီမိုးပြီချီမိုးပြီးစားနေတဲ့ပုံစံအာကာတူတော့ဒီနေရန်ကောင်းတယ်နော်ရန်ကောင်းချီမိုးပြီးသားဟာနော်ဟိုကောင်းကောင်းလေကောင်းကောင်းလေပြောလေဗျာအဲ့လိုအဲ့လိုချီမိုးလားလေအဲ့လိုဘာအဲ့လိုအဲ့လိုချီမိုးလားလေအဲ့လိုလေချီနေရပြိတ္တတွေတော့လန့်လန့်ကုန်တော့ I like this one ဟာဗျာဗျာဒါနဲ့တရုပ်လိုပြောပါပါတော့ဝါလားထဲဝါလား I like this one เนาะ Okay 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 ဒါ ID နဲ့ပတ်သက်တော့ကိုတန်းကြီးကတော့ထွေထူးပြောစရာမလိုပါဘူးနှစ်ခုပဲရှိရနှစ်ခုပဲရှိတော့ကိုတစ်ခုညီညီတစ်ခုဖျားယူပါ Hey hey ပေဟိုးဘကဟာပဲဟုတ်စီကဲပါတယ်ကဲကြွေးလဲပါကိုကြွေးကရန်ဆက်ပြန်လာကံကောင်းနေဗျာဘာမှမပါဘူးအဲ့ကောင်အဲ့ဘာမှမပါတာဘာမှမလုပ်ပြရဘူးတော့ပတ်ကြည့်ရဟာကြွေးအရှိပဲအများကြီးပဲစားရအများကြီးစကောတမင်းတစ်လုံးစားမယ်ဟာကျွန်တော်စားရတော့ပြီး now အန်အော်ဝမ်တာပျော်လို့မြေရွယ်ချစ်သူလွမ်းသွားတဲ့ပုံစံမျိုးလုပ်ရဟာလာပြီအော်ဝမ်တာပျော်လို့မြေရွယ်ဒီကောင်ကလည်းမြေရွယ်ရတော့သဘောတမင်းတလို့စားတာဟုတ်တယ်ပျော်အော်မယ်အော်ဝမ်တာဝမ်တာပျော်လို့မြေရွယ်မယ်ပျော်လို့မြေရွယ်ချစ်သူလွမ်းသွားမှာချစ်သူလည်းလွမ်းသွားအောင်စားတဲ့အချိန်မှာချစ်သူတတိယပြီးလွမ်းသွားတယ်ဟာဘောမယ်မိမရေလောရတော့ပဲဟဲ့ကဲလို့မူးမူးတွေကွန်းလိုက်မူးတွေကွန်းလိုက်哦我他們都贏上贏上了殺沒殺沒殺進來了對吧對吧對吧都來叫了殺逼了殺逼了切切然後不殺太有要的切切按哦啊嘛喏要了按哦切切按哦啦切切按哦哈哎哦哎哦沒啊啊他哦啦沒他叫了叫了你這麼白切他沒你這麼白切他咧所以 ID 呢沒 ID 是 ID 是啊來來來來來來要了沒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 好沒3 2 1 go 殺來逼殺來逼看到你抖了啊哦哦啊啊啊玩打了片玩打了片玩打完啊玩打完了玩打完嘛哎呀我来玩打好硬啊我来别别别了啊就全部杀了比杀比啊哎好比玩打完玩打完就就比赢了
ဟုတ်တာပြောလိုက်တာပြောပြောပြောရေးပြောပြီးဒါလည်းပါလိုက်တာရေးရေးဝဲရေးဝဲပဲပြောလို့မျက်ရည်ဝဲပြောပြောပြောရေးဝဲပြောလို့မျက်ရည်ဝဲအမဒီရပါဘူးဒီမျက်ရည်ရပါဘူးဟာချစ်သူကိုချစ်သူကိုဒီလိုအမျိုးလေးကျင်းနေလိုက်တာတော်တော်ဒီလိုရတာရှိရသွားခဲ့လောတော့ဘုရားအမဝမ်းနေနေမဝမ်းပြတ်တာဝါတာအော်ငါယူသွားပြရတာပဲငါယူသွားလို့ရပါပဲဒါဆိုရင်ဒါမဲ့ရှင်းပြပစံမပါဘူးပြန်ဝမ်းနေဝါတာပြန်ဝမ်းနေဝါတာပြန်ဝမ်းနေဝါဝမ်းနေဒါမဲ့အကျဉ်းရပါအော်ငါပစံမပြေပဲယူသွားလို့ရတာလေဒီဟာပြောပါရပြောပါအဲရမ်းသွားတာပါဒီ yes အဲသောင်းပါလေရမ်းသောင်းပါလေအယူအယူစားယူနေတူနေတယ်နော်ไปดิเลยละไปดิไม่เอาอ้าวอ้าวมาแล้วอ้าวอะไรนะกูอ๋อโจยี้อ่ะ2020กูเนี่ยอายุยืนอยู่อ่ะมาอายุยืนอยากชื่อตัวว่ะครับอ่ะเออายุเยอะจริงอ่ะเมนเนี่ยโหดๆๆยาနေโหดาเล่บาเว้ยแหละดาเล่บาเว้ยแหละไล่ลาพี่น้องซุงเดียวเดี๋ยวเราจะซ้าเลยจ้าบ้าซ้าบ้าซ้าบ้าซ้ากูเยเลียเนี่ยเลียเนี่ยโยมเนี่ยดูอโซซงสุดาပြောပြီးเลยอ่ะกูเนี่ยเอซิဖြစ်သွားပါပြီအဆိုးရောဘာလဲလေးသားအကြောက်ကြီးကိုเยเลียကိုโจยကိုโจยပါလေလေးအရန်ကောင်းလို့လို့တဲ့မကြွေးနိုင်မကြွေးနိုင်ပါဘူးဆိုပြီးကင်မရာကြည့်မျက်စောင်းထိုးပို့တစ်ဖက်လက်ပုံစံတဲ့အရန်ကောင်းလို့လို့မကြွေးနိုင်ပါဘူးဆိုပြီးကင်မရာကိုမျက်စောင်းထိုးကင်မရာကိုကြည့်မျက်စောင်းထိုးကင်မရာကိုကြည့်မျက်စောင်းထိုးမျက်စောင်းထိုးပို့စ်တဲ့ပြီးတော့တစ်ဖက်လက်ပုံစံတဲ့ဟုတ်အာသူပြောတာကအရန်ကောင်းလွန်းလို့မကြွေးနိုင်ပါဘူးမကြွေးနိုင်အောင်ဆိုပြီးကင်မရာကိုကြည့်ပြီးတော့မျက်စောင်းလေးချက်လက်မျက်စောင်းထိုးပို့တစ်ဖက်လက်ပို့တစ်ဖက်လက်ခဲလဲကျူးပါဘူးခဲလဲအဲ့ဒါတော့တော့ကျွေးနိုင်မှာအဲ့လိုမျိုးဟာယူပေါ့အဲ့လိုပုံစံပေါ့တိပါပါပါမိန်းကလေး item ပေါ့မိန်းကလေးတော့မမှတ်ချက်ပါဘူးမှတ်ချက်ပါရန်ကောင်းလွန်းလို့ကျွေးနိုင်မှာဆိုကင်မရာကြည့်ပြီးတော့တစ်ဖက်လက်ပုံစံလောက်ရမယ်တဲ့ယောက်ျားလိုတမျိုးမိန်းမလိုဟာအဲထတ်တဲ့လားထတ်တဲ့လားလောက်ပါမနှစ်ခါလောက်အကျယ်လေးလာအက်ဒမင်တင်းကတလောက်ဒုက္ခတွေပေးနေပါသူကကိုယ်တည်းကထပ်ပြီးမှတ်ချက်တာဖတ်ထည့်လိုက်သေးတယ်ရေနော်နော်ဒါနှစ်ခါပေါ့အဲ့ပေါ့နှစ်ခါလောက်ပဲလားအချင်းမျိုးဒါရေမတူအောင်မတူအောင်လောက်လာယောက်ျားလိုမျိုးယောက်ျားလိုမျိုးမိန်းကလေးယောက်ျားလိုမျိုးမိန်းကလေးခေါ်ရအောင်အဲ့ခုကယောက်ျားလိုယောက်ျားလိုယောက်ျားလိုစပြီ3 2 1 go စလိုက်ဝမ်းခေါက်ဝဲတော့ခေါက်ဝဲအလူတော်ပဲစပြီအလူမိုင်းไอ้เจ้ามาเจ๋งอ่ะกูอ่ะยောက်จ้าล่ะยောက်จ้ายောက်จ้ายောက်จ้าไอ้เจ้าไอ้แกมาจี้ไปเฟซบุ๊กเปล่าอ๋อไม่ดิไม่ดิไม่เห็นเตี้ยดิเออฉันรู้เลยเอ้ยเอายောက်จ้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 ายနောက်ထုတ်လာမယ်အဲ့ဒါတော့မျိုးသမီးအိုက်တင်မျိုးသမီးအိုက်တင်ဖြစ်သွားရတဲ့အတွက်ကစပြီးတော့ဒီဟာလေးကိုယူရဲဟိုကမင်းကြီးအိုက်လေးအိုက်တင်ဟုတ်အဲစိတ်စိတ်မှုမှုဒါပြီးတော့စမှာလားစပြီးဆိုပြောအဲစပြီးကတက်ကတက်တယ်လို့ဆိုနေတယ်အဲဟုတ်ပြီအားအောင်မလဲခါလိုက်ခါလိုက်ခါလိုက်ဟေးကောင်းလိုက်တာဒါမလေးရပါလေဟေးကောင်းလိုက်တာဟင်းလေးမျိုးကြီးပါဟင်းလေးဟင်းလေးဟင်းလေးတခုကြီးပါဦးဟင်းလေးဘယ်ဇုံလေးဟန်လေးဟိုးစီးဖူလေးရလေဦးချိုးမြဆိုင်ဝင်မလေးရေးချိုးပါအောင်လားနည်းနည်းချိုးပါအောင်အဲကျင်းမာလေးပါလေလေးပါလေးကျင်းမာရဲ့ကဲကျွန်တော်ညူအောင်မောင်နှမတွေဒါအပြောသဘောနဲ့ပြိဿကိုလည်းပြောစေခြင်းနဲ့သဘောနဲ့ကျွန်တော်တို့အပြစ်ပေးခံပြီးတော့ကျွန်တော်တို့ပြောလို့ပြေးတာပါကျွန်တော်တို့အမူအရာထဲမှာဒါကကိုယ်ကိုကအမြင်မတော်တာရှိလို့ရှိရင်လည်းခွင့်လွှတ်ပေးကြပါပါဒါအမှုနဲ့မြင်လို့တော်တာရှိလို့ရှိရင်ခွင့်လွှတ်ပေးတာကျွန်တော်တို့အားလုံးပြောစေခြင်းနဲ့စေခြင်းဆော့တာပါဘာကြီးရဲ့ကြမ်းမှလည်းမရှိပါဘူးဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီအခုဒီကနေတင်ခင်းခံတဲ့ဒီသဘောတစ်ဖင်းနဲ့ဒါဆိုကျွန်တော်တို့ဒါအေးအေးလေးတော့တော့ပဲလို့ဟုတ်တယ်ပြမဲ့စောင့်နေတယ်ဟုတ်လားဒါလေးကိုကျွန်တော်တို့စောင့်ကြည့်ပါလို့ဟုတ်ကဲ့ပါဘာလဲသူကတိတ်မစီဘူးမစီဘူးဟုတ်တယ်ဒီဘက်ကအဖြူရောင်လေးရမှာကောက်ရင်ဟုတ်ကဲ့ဟိုနှမ်းနဲ့လေးပါတူတာဟုတ်တယ်အဲ့ဒါကိုအကျော်လေးနဲ့တွတ်စားတာကျောင်းမူကတွုံးလာပါဟုတ်လားဟုတ်ဖားချင်ဘူးကိုယ်တွေ့တာပေါ့ဗျာကျောင်းမူလည်းထက်ကဲကျောင်းမူကျောင်းမူကတော့ကျောင်းမူလည်းတော့လုံးဝချိုးပြီးတော့နုနုနုနဲ့ပြုံးလိုက်တယ်ချိုးအာကန်ဒီဗီဒီယိုကြီးညာပြလိုက်တာလေဒါတူကဲစုပါပါပိန်နေခွေပိန်နေခွေနေညမှာမှာတမန်ခုနကခုနကဂိမ်းလေးတော့ပြန်ဆော့ကြင်တာဘာဂိမ်းလဲဟုတ်လားမျိုးသားကယူနေတူကသူကရီဝေဝေလေးကြည့်ပြီးတော့မျိုးသမီးကမျိုးတော်ကြီးရှာတတ်ပလိုက်ရတာဟုတ်လားဝိမစ်စီပြန်လောက်ဝိမစ်စီပြန်လောက်အေးပြက်ပြက်ကိုကြည့်ပြီးတော့အော်ဝမ်းသာပြောနေဝဲအ
အဲ့လိုလေဒီလောက်ဖြစ်သွားလားဆိုခြေထဲကြည့်နေကြည့်ခြေထဲကမှာကျွန်တော်လည်းတွေးပါဘူးပေါ့အဲအဲ့လိုမင်းမစတော့ရအောင်ကဲငါတော့ပိန်းနေခွင်းကြီးလို့ဖြစ်ပါတယ်ပိန်းနေခွင်းကြီးလို့လေမိုက်တယ်ကမှတမန်ရဲ့လားမသိဘူးတမန်ကိုယ်ရောက်ရဲ့ဒီလားမသိပါခွေးတော့လေတမန်ကအဲ့ဘက်ကိုသွားနော်ကျွန်တော်ဒီမှာလေအသားတုံးထင်တယ်မဟုတ်ပြဒါပိန်းနေခွင်းဆိုတာပိန်းနေကိုကွင်းပြီးတော့ခွင်းကနေသီးကိုခွင်းကနေကိုခွင်းတာအခွေးတော့လားအဲ့အဲ့ခုနပြောတာခွေးတော့မဟုတ်ဘူးမင်းရောက်ရတယ်လေကျွန်တော်တို့ရန်ကုန်မှာဒီဘာနဲ့ကြည့်လဲဆိုတော့တက်ကိုသားကြီးအရောက်ပြန်တော့ရတာပဲကြီးတဲရောက်တယ်ပဲကြီးပဲကြီးဟင်းနဲ့ခတ်စစ်စစ်အရသာဟုတ်တယ်ဒါပေမဲ့ तू ကတော့အတစားပလာတွေများပါတယ်ထဲမှာပါဝင်တဲ့အစားတွေတော်တော်များပါတယ်ဘာလူကြော်လေးကလည်းတော်တော်ကောင်းတယ်အာလူလက်နဲ့ယူပါပြီအာလူနဲ့ပြောင်းမှုနဲ့ရောပြီးတော့စာကြည့်ပုံစံလေးစာကြည့်လိုက်စာကြောင်းနဲ့လည်းနားနော်အာသားကဘယ်လိုလဲကောင်းတယ်ဘယ်လိုလဲစာကြည့်အဲ့ဒီတော့လည်းမိုက်တယ်။ကိုမိုက်တယ်။ဒီမှာဆက်လက်ရတုံးလည်းပါတယ်။ဒါအရက်ကြော်။အမှဒါခောက်ပင်။ခောက်ပင်။ဒါချက်သားကြော်။ဟောကြောင်းမှုမျိုးပါ။ဘူးကြီးကြော်လေးလည်းအရင်ညင်းညံ့နေတယ်။လက်ကူတာ။ကျွတ်ရရတယ်။ကျွတ်ကောင်းရင်ဟိုလေးငါပိငါပိပါဘူး။ဒါငါချိတ်နော်။ငါချိတ်ဆိုလို့ရှိရင်လေမာဝါနော်ဟိုလေအေးလို့ရှိရင်လေ။ဒါလည်းမမာဘူးနော်။ပျော့ပျော့လေးဆန်လေးရ။ဒီကောင်ကြီးကစံဘက်ကိုပို့သွားတယ်သူကကောင်းကင်ဘက်ကိုပို့သွားတယ်ဒီအောင်ကနှမ်းလောင်းလေးနဲ့သူကကောင်းကင်မောင်းပါတယ်ကောင်းကင်မောင်းမယ်နော်ကောင်းကင်မောင်းမယ်ဒါကဂရင်းစားလို့နည်းနည်းလေးပေးပါဘူးပူလေးပို့ကောင်းပူလေးရတော့ဟုတ်တယ်ကျွန်တော်လည်းဂရင်းမစားခင်မှာတော့လက်ရသေးဟန်တော့ပြတ်တယ်ထားတာဆိုတော့ပေးပါအဲ့မဲ့နောက်တော့တော့စားပြီးမှဂရင်းစားကောင်းမယ်နော်အဲ့ဒီရင်တင်ပြကြတာပေါ့ကျွန်တော်တို့နော်အဲ့တော့ချိုးစားတော့ဒီကရောက်လာချင်းမှာပူနင်းနင်းလေးကိုစားတာ review ပေးရတာဟုတ်ကောင်းတယ်အဲ့ကျွန်တော်ဂိမ်းသွားလိုက်ချင်းမှာအနာကြီးအေးပါချက်တော့မှာအသာတွတ်လားစားတွတ်လားမသိဘူးဟုတ်လားကျွန်တော်စားဖို့ဖဲလိုက်ကိုလေးတို့ကျွန်တော်ပူရလိုက်ပါအောင်ချက်တော့မှာဟုတ်ပါလားအဲ့မှာမိုက်တယ်အဲ့မှာအတုတွေစားထားတယ်အစာရစအစာရစတွတ်ထားတယ်အဲ့ဒီရလိုက်ပါမင်းမဒီရလိုက်ပါဟုတ်ကောင်းတယ်ဘာပြောင်းသွားလားနည်းနည်းတွေ့你媽我的呀,然後我問哪一裡的,這些你怎麼漏看嘛。OK。好緊的就要摸你來幫我,今天沒過來吧。嗯。嗯。弄到了。弄了啥子啊?你你你你你你。我要你啊,你你你。啊,不是說有。打機的,喏。你9要到到到沒得了。喏,你不會喏。不會,到你啊。အားရပြီးသားဘောဘောလူစားလေးရဟဲ့ဟာဘူတူကောင်းကြီးကောင်းလို့ရှိမှာမဟုတ်အဆိုင်နဲ့ချက်ပြောပြလေးကောင်းဒါကျွန်တော်တို့ဒီလိုညီဆိုင်စားတော့ဒီသဘောကျတာလေရှိရင်ခဏပိုင်ရဲ့လိမ့်စားလေးခဏနေတော့ဟုတ်ပိုင်ရဲ့လိမ့်စားလေးရတော့ဦးတော်လေးရအောင်ပေါ့မောင်ကောင်းတော့နားယူမှာနော်နင်းနေကြ3 Okay ဒါလေးကတော့မျိုးညင်းညံသုံးစားတော့ဆိုင်လေးဖြစ်ပါတယ်ခင်ဗျာဒီဆိုင်မှာဆိုလို့ရှိရင်ဒေါင်းလိုင်းသဘောကြီးထမင်းနေလည်းရပါတယ်ဒါတော့ဖျားပြူဖျားပြူပန်းတင်လမ်းမကြီးမှာရှိပါတယ်ခင်ဗျာတောင်ကြီးမျိုးရပါပါခင်ဗျာအထုဆိုရင်ဘာဖြစ်လို့လဲဆိုတော့ကွန်မြူနီမှာကွန်မြူနီဆိုင်ကြီးကမသိတဲ့ဆိုင်သက်ပြီးရှိတယ်ဒါပေါ့ဒါပေါ့အဲ့ဒါကျွန်တော်တခါတည်းညွှန်ပေးလိုက်တာညွှန်ပေးလိုက်တာပါစားတင်တဲ့ဆန္ဒလေးလည်းရပါဘူးလိုက်ပဲသူကငွေချင်းဖွဲ့နေဟုတ်တယ်ဒါဆိုရင်တဲလေးမှာအေးအေးကျိုးလို့ပြီးစားတယ်ဟုတ်တယ်ကွန်မြူနီကိုကျွန်တော်တို့ recommend ပေးတာဟုတ်ပါတယ်ရောင်းကောင်းပါတယ်နောက်တော့လုံးဝပူချာပူချာမယ်နောက်တော့လုံးဝပူအောင်ပူချာဟုတ်တယ်9ရက်10ရက်လောက်9ရက်ကျန်တယ်9ရက်ကျန်ရင်10ရက်လောက်ကောင်းကောင်းသွားရဲ့10ရက်ဆိုရင်တော့ကွတ်တည်တယ်9ရက်တော့9ရက်ကတော့ဒါပူချာပူမှာပဲ9ရက်ဆိုပါ9ရက်9ရက်ကနယူးယောက်ဆိုတော့9ရက်လူများလူများတာအဲ့ဒါအင်းအားလုံးကဒါအသီးရွက်ထင်တယ်မဟုတ်ဘူးငါလားငါဒီမှာငါခုလိုဟာငါ့ကိုတိတ်အသားအသားတုံးလေးတွေလုံးလာပြီးတော့ဒီမှာတုံးလာပြီးတော့ဘုမကျွန်တော်စားလိုက်တာအသီးနဲ့ဘောင်းဆိုပါလားပြင်းမုံလို့ဟာနေတယ်အသီးနဲ့ရောတာငါးဟင်းဟုတ်တယ်ငါးပဲငါးကွာငါးပေါင်းဟုတ်တယ်ငါးပေါင်းတို့ဟုတ်အဲ့ကြောင့်ကြားထဲမှာခုနကနည်းနည်းကျွန်တော်လမ်းနေလို့အခုတော့တွေ့လိုက်ပါတယ်အခုတော့တွေ့ရှိခဲ့ပြီဟုတ်တယ်ငါးလေးမှာငါးပေါင်းလို့ဟုတ်ရစိုင်းစိုင်းနဲ့မမြင်တဲ့ဟာတွေပါပေါ်လာဟေးဒီမှာပြီးပြန်လာတော့ရောနေငါးရောမုံကြီးနဲ့ဟင်မုံကြီးမုံကြီးမုံကြီးကြိုက်တယ်ဟာတော့လုံးဆုံးတာပဲဒါဆိုဘယ်ကြည့်နေတယ်ဟုတ်တယ်နော်ပဲနေရတယ်နော်ဘာနဲ့ပြီးသွားလဲနော်အင်းပြီးသွားပြီသွားသွားရက်တော့မှာလीအဲ့ဒါပြီးတော့နေနေနဲ့ပြီးတော့နေနေနဲ့ဘယ်လိုလဲဒါဒီမှာပြီးတော့နေနေလေးလည်းရတယ်နော်ပြီးတော့တခြား
ဟိုအေးအေးလေးလည်းရတယ်အသီးပြော်ရည်လည်းရတယ်ဟုတ်ပါပြီဒါပါကပလာထောက်ပတ်ပြီဆိုလို့ရှိရင်ဒီ channel ရပဲထွက်တာရတယ်ကပလာကပလာတို့ channel ရထွက်တယ်